အလုံးမဲမင်္ဂလာပါပုံမြမ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်လီယိုနဲ့မက်ဆီနဲ့ခရစ်စတီယာနိုရော်နယ်ဒိုတို့ဟာမော်ဒယ်ဘောလုံးလောကရဲ့ပုံရိပ်အမြင့်မားဆုံး brand နှစ်ခုပဲဖြစ်ပါတယ်ဘယ်ကစားသမားမှမလန်းမီနိုင်တဲ့ level တစ်ခုမှာဆယ်စုနှစ်တစ်ခုကျော်လောက်ရပ်တည်လာကြရင်ဘောလုံးလောကရဲ့စံချိန်တွေကိုတစ်ခုပြီးတစ်ခုချိုးဖျက်လာခဲ့ကြတယ်သူတို့နှစ်ယောက်ဟာဆိုရင်ရခင်းစင်းတွေကိုခွဲခွာရရမယ့်အချိန်ကိုတစတဲ့တစနီးကပ်လို့လာနေပြီဖြစ်ပါတယ်လက်ရှိအချိန်မှာဆိုရင်လည်းရော်နယ်ဒိုဟာ36နှစ်ပြည့်တော့မှဖြစ်တယ်လို့မက်ဆီကလည်း34နှစ်ထဲကိုချင်းနှင်းဝင်ရောက်နေပြီပဲဖြစ်ပါတယ်ဆိုလိုတာကတော့ဒီစူပါစတားနှစ်ယောက်စလုံးဟာနောက်3နှစ်4နှစ်အတွင်းမှာဘောလုံးသမားဘဝကနေအနားယူရတော့မှဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကစားသမားနှစ်ယောက်အနားယူသွားတဲ့အချိန်ကြာရင်ဘောလုံးလောကမှာဘာတွေဆက်ဖြစ်လာမလဲဆိုတဲ့မေးခွန်းကိုဒီဗီဒီယိုလေးမှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နံပါတ်5ထိတ်တန်းကစားသမားတွေအလဲကျသိမ့်ပိုင်မဲ့ဘလုံးနီယောစု France Football Magazine ကနေတနစ်မှာတယောက်သာပေးရချီးမြှင့်တဲ့ဘလုံးဒီအော့ဆူဟာဘလုံးသမားတိုင်းရဲ့အိမ်မက်ထဲကတဦးချင်းစုတစိတ်တစ်ခုပဲဖြစ်ပါတယ်။ဒီလိုမျိုးကမ္ဘာအကောင်းဆုံးဘလုံးသမားလို့အဓိပ္ပာယ်ရတဲ့ဘလုံးဒီအော့ဆူကိုမက်ဆီက6ကြိမ်နဲ့ရော်နယ်ဒိုက5ကြိမ်အသီးသီးစုခူးထားကြတာကြောင့်သူတို့နှစ်ယောက်ဟာဘလုံးဒီအော့ဆူပေးပွဲကိုဆယ်စုနှစ်တစ်ခုကျော်လာအပိုင်စည်းလာခဲ့ကြတာပဲဖြစ်ပါတယ်။ဘလုံးလောကမှာထိတ်တန်းကစားသမားကောင်းတွေအများအပြားရှိပေမဲ့လည်းမက်ဆီနဲ့ရော်နယ်ဒိုဆိုတဲ့ဘလုံးဘီရင်နှစ်ပါးကိုမကျော်ဖြတ်နိုင်ကြတာကြောင့်နှစ်စဉ်နှစ်တိုင်းလိုလိုဘလုံးဒီအော့ဆူကိုသူတို့နှစ်ဦးသာအလှည့်ကျသိမ့်ပိုက်ခဲ့ကြပါတယ်။ဒါဆိုရင်သူတို့နှစ်ဦးမရှိတော့တဲ့နောက်ပိုင်းမှာဘလုံးဒီအော့ဆူပေးပွဲမှာဘာလို့ဆက်ဖြစ်ကြမယ်ထင်လဲဗျ။တေးကြတာတစ်ခုကတော့ခြေစွမ်းနေသိမ့်မကွာကြတဲ့ထိတ်တန်းကစားသမားကောင်းတွေဟာဘလုံးဒီအော့ဆူကိုအလှည့်ကျသိမ့်ပိုက်ကြတော့မှာပဲဖြစ်ပါတယ်။နံပါတ်၄ကို့အတင်းကကစားသမားကိုသာကမ္ဘာအကောင်းဆုံးလို့ပြောဆိုကြမယ်ဘလုံးနီးပြများပြီးခဲ့တဲ့ဆယ်စုနှစ်အတွင်းကမက်ဆီနဲ့ရော်နယ်ဒိုဘသူကပိုကောင်းသလဲဆိုတဲ့ညှဉ်းခုံပွဲတွေမှာဘလုံးနီးပြတွေလည်းပါဝင်ခဲ့ကြပါတယ်။ဂွာဒီယိုလာ၊မော်ရင်ဟိုနဲ့အာဆင်ဝင်းဂါတို့လိုမက်ဆီကိုပိုနှစ်သက်တဲ့နီးပြတွေရှိနေတယ်လို့ရော်နယ်ဒိုဘက်ကလည်းဖာဂူဆန်၊ဂျီဒန်းနဲ့ဆာရီတို့လိုထိတ်တန့်နီးပြတွေရှိနေပါတယ်။အလားတူပဲတခြားထိတ်တန့်နီးပြတွေဟာလည်းမိမိအသင်းကအိုင်ကွန်ကစားသမားတွေကိုကျော်လွန်ပြီးတော့မက်ဆီနဲ့ရော်နယ်ဒိုနှစ်ယောက်ထဲကတယောက်ကိုသာကမ္ဘာအကောင်းဆုံးဘလုံးသမားဖြစ်ရွေးချယ်ပေးလေရှိကြပါတယ်သူတို့နှစ်ယောက်လုံးအနားယူသွားတဲ့အချိန်ကြာရင်တော့ဥရောပထိပ်သင်းအသင်းကြီးတွေကနီးပြတွေဟာမိမိတို့အသင်းကအိုင်ကွန်ပလေယာတယောက်ယောက်ကိုသာကမ္ဘာအကောင်းဆုံးကစားသမားအဖြစ်ပြောင်ပြောင်တင်းတင်းထုတ်ဖော်ကြီးကျူးလာကြမှာပဲဖြစ်ပါတယ်။နံပါတ်၃ဘောလုံးလောကတွေကိုဝင်ရောက်လာကြမယ်သူတို့နှစ်ယောက်ရဲ့သားများလက်ရှိအချိန်မှာရော်နယ်ဒိုရဲ့အကြီးဆုံးသားလေးရော်နယ်ဒိုဂျူနီယာဟာအသက်7နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်ပါတယ်။မက်ဆီရဲ့အကြီးဆုံးသားလေးတီယာဂိုမက်ဆီဟာဆိုရင်လည်းအသက်7နှစ်ရှိနေပြီဖြစ်ပါတယ်။ဒီနေရာစလုံးဟာဖခင်နေလိုမျိုးဘောလုံးပါရမီရှင်နေဖြစ်ကြပြီးတော့ရော်နယ်ဒိုဂျူနီယာလေးဟာအကောင်းဆုံးဘောလုံးသမားတစ်ယောက်ဖြစ်လာဖို့အတွက်ဖခင်နဲ့အတူဘောလုံးလစ်ကျင့်နေခဲ့တယ်လို့တီယာဂိုမက်ဆီလေးဟာလည်းဘာစီလိုနာအသင်းရဲ့နာမည်ကျော်လာမာစီယာအကယ်ဒမီမှာဘောလုံးပညာတွေကိုသင်ယူလစ်ကျင့်နေပြီဖြစ်ပါတယ်။ဒီကလေးနှစ်ယောက်စလုံးဟာဖခင်နေဘောလုံးလောကကနေအနားယူပြီးနောက်9နှစ်အတောအတွင်းမှာပဲ professional ဘောလုံးသမားဘဝကိုစတင်ကြတော့မှာပဲဖြစ်ပါတယ်။နံပါတ်1သူတို့နာမည်တွေကိုအစွဲပြုပြီးဂုဏ်ပြုကြမဲ့ဘောလုံးတော်ကကနဝင်းဘလုံးသမားတွေအနားယူသွားတဲ့နောက်မှာသူတို့ရဲ့နာမည်တွေကိုအစွဲပြုပြီးတော့စုတစိတ်ချီးမြှင့်တာတွေရုပ်ထုပြုလုပ်ပြီးဂုဏ်ပြုတာတွေဟာဘလုံးလောကရဲ့အစဉ်အလာတစ်ခုပဲဖြစ်ပါတယ်။ဘလုံးသမိုင်းတစ်လျှောက်အကောင်းဆုံးဘလုံးသမားနှစ်ယောက်လို့တင်စားရမယ်။မက်ဆီနဲ့ဒိုလေးတို့ဟာမရေတွက်နိုင်လောက်အောင်များပြားတဲ့စံချိန်ကောင်းတွေကိုရရှိထားကြသူတွေပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီကစားသမားနှစ်ယောက်အနားယူသွားတဲ့အချိန်မှာသူတို့ရဲ့နာမည်တွေကိုအစွဲပြုပြီးတဦးချင်းစုတစိတ်တွေသူတို့ကိုဂုဏ်ပြုပြီးထုတ်လုပ်ကြမယ်ရုပ်ထုတွေကိုမြင်တွေ့လာရဖို့ရှိနေပါတယ်။နံပါတ်1ခုနဲ့လိုက်မိကုန်းထုတ်ရတော့မယ်ဘသူကပိုကောင်းတယ်လဲဆိုတဲ့မိကုန်းဘလုံးပရိသတ်တီအားလုံးသိရှိထားကြတဲ့အတိုင်းမက်ဆီနဲ့ဒိုလီဘသူကပိုကောင်းတယ်လဲဆိုတဲ့မိကုန်းမှာခုနဲ့တက်ကရစ်တွေမပါပဲသူတို့နှစ်ဦးရဲ့ကစားသမားဘဝတစ်ခုလုံးကိုနှိုင်းယှဉ်ကြတာဖြစ်ပါတယ်။အကြောင်းကတော့သူတို့နှစ်ယောက်လိုမျိုးဆက်ကြောသက်အရွယ်ကနေအသက်30ကျော်အရွယ်ထိတိုင်အောင်ဘောလုံးလောကမှာနှစ်ပေါင်းများစွာကြီးစိုးနိုင်ဖို့ဆိုတာကအင်မတန်ခက်ခဲလွန်းတာကြောင့်ပဲဖြစ်ပါတယ်။သူတို့နှစ်ဦးဘောလုံးလောကကြီးကိုနှုတ်ဆက်ကြမယ်နောက်ပိုင်းမှာဆိုရင်တော့ဘသူကကမ္ဘာအကောင်းဆုံးဘောလုံးသမားဆိုတာကိုခုနှစ်တက်ကြွလိုက်မိကုန်းထုတ်ရတော့မှာပဲဖြစ်ပါတယ်။200သီ300သီလောက်သာ special ခြေစွမ်းတွေကိုပြသပြီးနောက်ပိုင်းမှာပြောင်းငိန်သွားမဲ့ကောက်ရိုးမီလိုမျိုးကစားသမားမျိုးတွေအများအပြားထွက်ပေါ်လာမှာပဲဖြစ်ပါတယ်။ဥပမာပြောရရင်2025ခုနှစ်အတွက်အကောင်းဆုံးဘောလုံးသမားကအမ်ဘပ်ပြီး2026ခုနှစ်အတွက်အကောင်းဆုံးကတော့ဟာလန်အဆရှိသဖြင့်ပြောဆိုရတော့မှာပဲဖြစ်ပါတယ်
โอเคပါအခုတင်ဆက်ပေးခဲ့တာကတော့မက်ဆီနဲ့ဒိုလီခီလွန်ဘောလုံးလောကမှာဖြစ်ပေါ်လာနိုင်တဲ့အရာတွေပဲဖြစ်ပါတယ်အပေါ်မှာတင်ပြခဲ့တဲ့အချက်လက်တွေကတော့ရေပူရခံမှန်းချက်တွေပဲဖြစ်တာကြောင့်လိုအပ်ချက်လေးတွေလည်းရှိနေနိုင်ပါတယ်လူကြီးမင်းတို့ရဲ့ကိုပိုင်ခံမှန်းချက်လေးတွေကိုလည်းကွန်မန်းလေးထဲမှာဝင်ရောက်ဆွေးနွေးကြဖို့ဖိတ်ခေါ်ရင်းနဲ့အစီအစဉ်လေးကိုရန်နာခွင့်ပြုကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ဗျာ